là quá bây giờ nó đến sẽ bị mà Android phone mouse này bây giờ mình tung lên rồi đến sẽ bị mà phải ba rồi tung lên này rồi mouse đi OTG cable chỗ đi bộ đi OTG cable chỗ đi đã đi về luôn rồi OTG cable chỗ đi lên đó tablet này join được rồi phone này join được rồi keyboard memory stick mouse charger 3 in 1သူကောင်းပုံစံလေးကဒီလိုလေးဒီပုံစံလေးတချို့ Huawei ဖုန်းတွေဆိုရင်တော့ဒီကောင်းနဲ့ရမှာမဟုတ်ဘူးเนาะဒါကျွန်တော်ပုံမှန် Vivo Samsung Lenovo အဲ့ဒီဖုန်းတွေရမှာ Huawei ဖုန်းကသူကခေါင်းမတူဟုတ်ပြီကျွန်တော်ပထမဆုံးအနေနဲ့ဖုန်းနဲ့ setting ကိုသွားလိုက်မယ်နောက်ဆုံးအနေနဲ့ဖုန်း setting တွေကိုကျွန်တော်ဝင်လိုက်မယ်ဒီမှာ OTG ဆိုတာလေးရှိတယ်အဲဒီ OTG ဆိုတာလေးတစ်ချက်နှိပ်လိုက်မယ်နောက်သွားပြီးတော့ online မယ်ဟုတ်တယ်ဘာနဲ့ပြန်ထွက်မယ်နောက်စစ်နေနဲ့ဒီ OTG ကျိုးလေးကိုဟောင်းလေးကိုဖုန်းနဲ့ချိုင်းမယ်โอเคဒီပါရင်mouse ကကျွန်တော် wireless mouse ဖြစ်တဲ့အတွက်ဒါလေးဒီမှာထိုးမယ်ဟုတ်ပြီဒီမှာစာရန်လေးပေါ်လာတယ်ဟုတ်တယ် mouse contact ဆိုတာလေးဒီမှာ mouse လုံးလုံးလေးတမြင်လားဘာမှခဲစပေါ့လွယ်လွယ်လေးပဲဒီနီလန်လေးပဲဒီနီလေးတိုင်းပဲ OTG cable လေးဝယ်မယ် mouse ဝယ်မယ်ဖုန်း mouse နဲ့လည်းတကူသုံးလို့ရတယ် computer system သုံးနေတယ်ဆိုရင် software လေးတခု download နိုင်မယ် Play Store ကနေပြီးတော့ Android Windows 7အဲဒီ software လေး download ပြီးထည့်လိုက်လို့ရှိရင်ကျွန်တော်ဖုန်းက computer ပုံ design computer ပုံစံဖြစ်သွားပြီသူကဒီ page လေးအကုန်လုံးက computer screen တိုင်းပဲပေါ်လာမှာပဲဖုန်းကိုတော့ထားလိုက်တယ်star 1 8 set call oh okay that's it အဲ့ဒါထားလိုက်ဟိုဒီမှာကျွန်တော် mouse နဲ့ပဲ join ပြထားတာမရှိတော့ညီကိုတော့ keyboard တို့တခြား Android ပစ္စည်းelectronic ပစ္စည်းပေါ့ဒီမှာလောဆယ် mouse နဲ့ join ထားတယ်ဒီမှာနှစ်ကောင်းလွန်နေတယ်ဒီမှာ keyboard လည်း join လို့ရတယ်လို့ memory stick လည်း join လို့ရတယ်ကိုညာရှိတယ်လို့ပေါ့ဒီသုံးကောင်းလည်းလွယ်ကူအများကြီးသုံးလို့ရတယ်အားလုံးအဆင်ပြေနိုင်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်
ကျွန်တော်ရဲ့ channel လေးကိုလည်း like နဲ့ subscribe လေးနှိပ်ပေးပါအောင်နောက်တင်မဲ့ video လေးတွေအတွက်ဘေးနား notification လေးကိုလည်းတစ်ချက်နှိပ်ပေးထားပါလို့အားလုံးပဲကျေးဇူးတင်ပါတယ်